သူတို့အမှတ်တရလို့နှစ်တိုင်းအဲ့လိုလူပြန်ပြီးတွေ့ကြရလေးရတော့အမှတ်တရလို့ကဘာပေါ်မှာအဖိုးထိုက်ဆုံးချေသနာဖြစ်တဲ့ Lucky Diamond စိန်ပွင့်လေးတွေကချစ်ချင်းမြတ်တာနဲ့ခန္ဓာကြည့်ချက်မှုကိုဖော်ညွှန်းလို့လူတိုင်းနေရာတိုင်းနဲ့လိုက်ဖက်တင်တယ်ပါလေခန္ဓာဆုံးသောစိတ်ဝင်မဲ့ဆိုရင်မြန်မာပထမဆုံးစိတ်လက်ကားတိုင်ဖြစ်တဲ့ Lucky Diamonds မြန်မာစိတ်တိုက်ကြီးမှာအမခန့်ချက်ပြေဝပြီးခင်မီစမ်းတက်တဲ့အရေးသွေးမြင့်စိတ်ထံများကိုလက်ကားစင်းလုံးနဲ့လက်လီဝဲယူနိုင်ပါပြီစိတ်ဆိုင်ကြီးများရဲ့လက်ကားတိုင်မြန်မာပြည်မှာအတန်ဆုံးစိတ်ဆိုင်ဒီနေ့ Quarter Fashion လေးကြောင့်အရှင်ဆုံးပြပြပေးပါဦး Quarter Fashion လေးကတော့ designer ကိုတန်းစင်ပေါ့နော်ကိုတန်းစင်ချက် Make up နဲ့တာလို့ရှင်းနေတာရောဟုတ်လို့ပါ Make up နဲ့စင်ရင်းမျိုးရာသီဥတုကလည်းအဟောပူလို့လေတော့တတလေးနဲ့ရိုးရှင်းရှင်းလေးပဲဝစ်ချင်နေဆိုဝစ်လာသူကိုရစေချင်တဲ့ကားမျိုးလေးတွေရောရှိတာဒါကိုနဲ့သူရှိပါတယ်ဒီနေ့က3နှစ်ပေါင်းဆိုလေဟိုဟာအကယ်ဒမီရမဲ့ကားကြီးတော်တော်ကားကောင်းလေးတွေအများကြီးရှိပါဘူးမှန်းထားတဲ့ကားလေးတွေရောရှိမှာပါမှန်းထားတဲ့ကားလေးတော့မတော်မှန်းထားတဲ့ကားလေးတွေရှိပါတယ်ဒါဒီနေ့ဒါ3နှစ်ပေါင်းဆိုလေဒီဆူပွေးပွဲလေးပေါ့အမြင်လေးပြပြပြပေါ့3နှစ်ပေါင်းဆိုတော့3နှစ်ကာလအတွင်းမှာပြောစရာလေးတစ်ခုပေါ့နော်ဒီနေ့ကတော့အကယ်ဒမီရမဲ့သူတွေအတွက်လည်းတော့လေပေါင်းဆိုအမြဲဆန်ဆန်ဖြစ်မယ်လို့ရောထင်ပြီလားဘယ်လိုမျိုးလဲကျင့်ပြီအမြဲဆန်ဆန်နေစုပေးရဲဆိုတော့ဟုတ်တယ်ဟုတ်ဆိုနိုင်ရောတကားပေါ့နော်ကဲနဲ့ပတ်သက်ပြီးအမှတ်တရရပါရောရှိနေတာပြပြပြပါမဟုတ်ပါဘူးတက်ပြီးတော့အမှတ်တရလို့နှစ်တိုင်းအလုံးလူပြန်ပြီးပြုကြရလေးရတော့အမှတ်တရလို့ဒါတော့မရှိပါဘူးပိတ်သက်ကြီးကိုဘယ်လိုကောင်းလဲဟိုအားပေးနေတာလည်းကျေးဇူးတင်ပါတယ်ဆိုတော့ကြောက်ကြက်တင်ရတဲ့ jewelry တွေကပတ်သက်ပြီးတော့ပြောပြပါဦးမတက်ဟုတ် jewelry ကတော့စိတ်နှမ်းတော့ပါဟုတ်ကဲ့ကြောက်စိမ်းဝန်းဆက်လေးပါဟုတ်ရန်လေးလာနေတယ်ပေါ့နော်ချစ်စုတဲ့နီးရဲ့ပူမျက်စိရေစုဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျေးဇူးပါရှင်ဟုတ်ကဲ့ပါအဲ့ဒါတော့ကိုယ်ချမ်းနေပူပေါ်သမီးကပြောနေတာတော့အကြောင်းအရာစုံပြီးတဲ့ပါတီကိုပဲဖြစ်တတ်ပါတယ်ဒီမှာဘာကြောင့်ဘာခုကပြောနေတာမဟုတ်ဘူး။ငုံကဘာလဲဒီနေ့ကငုံကဘာလဲကာရကာပဲရှိတယ်။အဲ့ဒီကားမှာမင်းသမီးညွန်းနေပြီ။ဘာကြီးအောင်နဲ့ဇက်ပူကြီးနဲ့ဒီနေ့ဆုပဲရခဲ့တယ်။ညဉ့်နာအကြောင်းကအပေါ်မှာခေချင်းနေပေါ်မှာလိုက်ပြီးတော့ဖြစ်ကြတာ။အဲ့တော့ပြကြတယ်ဆိုတော့သုံးနေစားလို့တော့ကျွန်တော်တို့လောကသားတွေလည်းပြန်လို့ပြတ်ကြတယ်ပေါ့နော်။ကျောင်းပြရာကောင်းတဲ့ပွဲတစ်ပွဲဖြစ်လာတာအဲ့ဒီတော့လူကြီးတယောက်လည်းဖြစ်လာတယ်ဆိုတဲ့အခါကျတော့ဒီဟာပေါ့ဘာသာရေးရပြန်တွေ့မယ်ဆိုရင်ဒီအဲ့ဒါနေမေတ္တာကိုဆက်လုပ်ရမယ်။ဒါကြီးဒီနေစာပတ်ခြင်းနဲ့အဲ့ဒီဌာနပဲတော့အဲ့တော့အမတ်တရားဆိုတော့ကားတွေကိုရိုက်ကြည့်တဲ့ကားတွေရှိတာပေါ့။ဆိုင်ဆိုင်နဲ့ပင်မနာဒုက္ခရောက်တာရှိနေတယ်အဲ့တော့ကားမဲကျတော့ဟုတ်ကဲ့နော်